မင်္ဂလာပါဗျာကျွန်တော်ရော်နေမှာဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာတွေကတော့ညရီကော့ဂရိတ်အာရှလမ်းမှာမှန်လုံကားတိမ်ပေါက်ပြီးတော့ခီးတဲ့တချို့ဒဏ်ရာရရှိရဲဆိုတဲ့အကြောင်းကိုဖော်ပြပေးကြပါရစေ။မြန်မာထိုင်းနဲ့ဆက်ကရင်ပြည်နယ်ညရီမျိုးကနေကော့ဂရိတ်မျိုးဘက်ကိုဦးတည်ပြီးတော့အာရှလမ်းမှာကြီးတိုင်းသွားနေတဲ့ခီးတဲ့တင်မှန်လုံကားတစီဟာဩဂလတရက်ဒီနေ့မနက်7နာရီကျော်လောက်ကအာရှလမ်းနက်ရှင်ကွေးမှာတိမ်ပေါက်သွားတယ်လို့ပလဲပြူနာရီကူညီအသင်းကအင်သိရပါရစေ။မိုးတဲတဲ့သွားရွာသွန်းနေတဲ့အတွက်ခီးတဲ့တင်ကားကတော့အရှိန်မထိန်နိုင်ပေနဲ့လမ်းဘေး6တဲကိုတိမ်ပေါက်မှုဖြစ်ပွားခဲ့တာဖြစ်ပြီးကားပေါ်မှာပါလာသူအနည်းဆုံး6ဦးဒဏ်ရာရရှိခဲ့တာဖြစ်ပါတယ်။ရင်းမတော်အဆဖြစ်တဲ့နေရာကိုကော့ကရိတ်မြို့အခြေဆိုင်ပလဲပြူအသင်းနိုင်ကား3စီးကတွားရောက်ကူညီရမှာထိခိုက်ဒဏ်ရာရရှိတဲ့သူတွေကိုသင်္ကန်းညီနောင်ဘက်ကဆင်းလာတဲ့နိုင်ကားတချို့နဲ့ပူးပေါင်းပြီးတော့ညရီမြို့ပြည်သူ့စေယုံကိုပို့ဆောင်စေကူတာပေးတယ်လို့ပလဲပြူနိုင်ကူညီမှုအသင်းကရည်သားထားပါတယ်။ညရီကော့ဂရိတ်အာရှလမ်းမကြီးမှာကားငယ်တွေဟာအရှိန်နဲ့မောင်းနေရှိတာကြောင့်မကြာခဏဆိုသလိုမော်တော်ယာဉ်တိမ်ပေါက်နေရှိတာဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့အတိုင်းပင်ခံပုဂ္ဂိုလ်ဒေါအောင်စန်းစုကြည်ကိုနေအိမ်ပြောင်းရွှေ့ဖို့တစုံတရာကြားသိရခြင်းမရှိသေးဘူးလို့ပြန်ကြားရေးအဖွဲ့ခေါင်းဆောင်ပြောကြားတဲ့အကြောင်းကိုဖော်ပြပေးကြပါရစေ။နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ဒေါအောင်စန်းစုကြည်ကြားခံနေရတဲ့ပြစ်ဒဏ်တွေကလည်း6နှစ်ကိုရှော့ပေါက်ပေးခဲ့ပြီးတော့တမရကြီးဦးဝင်းမြင့်ရဲ့ပြစ်ဒဏ်တွေကလည်းနေနှစ်ရှော့ပေါက်ပေးခဲ့ကအမေကပုံကိုယ်ကိုနေအိမ်ကိုပြောင်းရွှေ့ခြင်းရှိမရှိတစုံတရာကြားသိရခြင်းမရှိသေးတဲ့ကြောင့်တရေထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်စော်မင်းထွန်းကဆိုပါရယ်သူကတော့ပြစ်ဒဏ်လျှော့တဲ့နေရာမှာနိုင်ငံတော်အတိုင်ပင်ခံဒေါအောင်ဆန်းစုကြည်ကိုတရားစွဲဆိုထားတဲ့တရားစွဲဆိုမှုတွေက905နဲ့တရားစွဲဆိုထားတာရှိတယ်နိုင်ငံတော်အကြီးအကျယ်ပြက်စီမှုတရားစွဲဆိုတာတခုပြီးတော့သဘာဝဘေးစီမံနဲ့25နဲ့တရားစွဲထားတာနှစ်ခုရှိတယ်ပြီးရင်နောက်တစ်ခုကဆက်သွယ်ရေးဥပဒေနဲ့တရားစွဲဆိုထားတာရှိတယ်ပြီးရင်ပို့ကုန်သွင်းကုန်နဲ့တရားစွဲဆိုထားတာရှိတယ်6နှစ်ပြစ်ဒဏ်လျှော့ဖို့ရှိပါတယ်တမန်ကြီးဦးဝင်းမြင့်ကတော့ပြစ်ဒဏ်လျှော့၄နှစ်ရှိလိမ့်မယ်တဘာဝဘေးစီမံအတွက်2နှစ်ရှိတယ်905ခါခွေနဲ့2နှစ်ရှိတယ်စုစုပေါင်းပြစ်ဒဏ်၄နှစ်လျှော့ဖို့ရှိပါတယ်နောက်ဒေါအောင်ဆန်းစုကြည်ကိုနေအိမ်ပြောင်းရွှေ့ပေးဖို့ဆိုတာကျွန်တော်ဖြေချခဲ့တဲ့အတိုင်းတစုံတရာကြားသိရခြင်းမရှိသေးဘူးလို့ဆိုပါတယ်ဒါအပြင်တမရအဝင်းမြင့်ကလည်းပဲဒီနေ့ဩဂလ၁ရက်နေ့နေ့လယ်ပိုင်းတည်းတောင်ကိုထောင်တွင်ဆက်လက်ရှိနေဆဲဖြစ်ကြောင်းလူမှုကွန်ရက်မှာပြန့်နှံ့နေပါတယ်။အဲ့ဒီနောက်ဒီနေ့ဓမ္မဆက်ကြအခါတော်နေ့အထိမ်းအမှတ်အနေနဲ့အကျဉ်းထောင်အချုပ်ထောင်စခန်းအသီးသီးမှာပြစ်ဒဏ်ကြခံနေရတဲ့အကျဉ်းသားအကျဉ်းသူ8,549ဦးနိုင်ငံခြားသား125ဦးတိုင်းရင်းသားလက်နက်ကိုင်အဖွဲ့ဝင်22ဦးကိုလည်းပြစ်ဒဏ်လျှော့ဖို့ကလူငင်းခွင့်ပြုခဲ့ပြီးတော့တရားရုံးအသီးသီးမှာတရားစွဲဆိုထားဆဲဖြစ်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဆက်ဆက်သူ82ဦးကိုတရားရုံးစစ်ဆေးဆဲပြစ်မှုဆိုင်ရာတွေကိုပိတ်သိမ်းပြီးတရားခဏ်တွေကိုအမှုကနေလွှတ်ပေးဖို့ထုတ်ပြန်ခဲ့ပါတယ်။ဒါအပြင်တည်တံ့ချမှတ်ခံထားရတဲ့အကျဉ်းသားအကျဉ်းသူတွေအနက်ကနေပြစ်ဒဏ်လျှော့ဖို့တင့်တဲ့သူတွေကိုပြစ်ဒဏ်ကလွန်ငင်းခွင့်ပြုပြီးတော့ဌာနတသက်ကိုပြောင်းလဲကြားခံစေကြောင်းလည်းဩဂလ၁ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားတာဖြစ်ပါတယ်။ဆက်လက်ပြီးတော့စစ်တွေမှာရှိတဲ့အင်ဖြူရော KTB ကိုစစ်တပ်ကဝင်စီးနေပြီးတော့လူ60ကိုဖမ်းဆီးသွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါရစေ။မကိုင်းပြည်နယ်စစ်တွေမြို့မှာရှိတဲ့အင်ဖြူရော KTB ကိုဇူလိုင်လ30ရက်ည7နာရီကျော်မှာဝင်ရောက်စီးနှင်းပြီးတော့စံဝန်ထမ်းတွေအပါအဝင်လူ60လောက်ကိုဖမ်းဆီးသွားတယ်လို့ KTB ဝန်ထမ်းတွေကဆိုပါရစေ။စံဝန်ထမ်းတအုပ်ကတော့စစ်ကား5စီးနဲ့ရဲကား3စီး KTB ကိုဝင်ရောက်စီးနှင်းပြီးတော့တချင်းတွေစုံနေကြတဲ့သူတွေကိုစစ်ဆေးကြတယ်မှတ်ပုံတင်နေပြခိုင်းတယ်။မှတ်ပုံတင်မပြနိုင်သူ60လောက်ကိုဖမ်းဆီးသွားတယ်လို့ပါတယ်စင်းရဝင်ရောက်ပြီးချိန်မှတ်ပုံတင်ပြနိုင်တဲ့သူတွေကိုလွှတ်ပေးခဲ့ပြီဖမ်းဆီးခဲ့တဲ့သူတွေကိုတော့စစ်တွေမျိုးအမှတ်တရ yes game မှာထိမ့်သိမ်းထားပါတယ်ဖမ်းဆီးခံရတဲ့သူတွေထဲမှာမန်နေဂျာနဲ့ဝန်ထမ်းတချို့အပါအဝင်လာရောက်တချင်းစုံသူတွေပါဝင်ပြီးတော့တရားစွဲဖို့ပြင်ဆင်နေတယ်လို့တာဝန်ရှိသူကဆိုပါတယ်စစ်တွေမျိုးမိမျိုးပါတအုပ်ကတော့အင်ဂျီရော KTB ကမွေးရစီဝါဘင်းမျိုးတွေသုံးစွဲလို့နေတာစစ်တွေမြို့မှာဆိုရင်ဈေးအကြီးဆုံး KTB တခုလည်းဖြစ်တယ် WY စီဝါရေးသမားတွေစုံနေတဲ့နေရာတခုဖြစ်နေတယ်လို့ဆိုပါတယ်စစ်တွေမြို့မှာလူငယ်တွေမွေးရစေဝါနဲ့ဆေးကြောက်သုံးဆွဲတာတွေများပြားပြီးဆေးကြောက်နဲ့အရက်ရောင်းချနေတဲ့ဆိုင်တွေကိုပိုက်ဆိုင်တိုင်ရှာဖွေဖို့တော့ပြီးအရေးယူဖို့လိုပေမဲ့ရဲတွေအနေနဲ့စက်ကြီးရနေတာကြောင့်ထိထိရောက်ဖမ်းဆီးတာမရှိဘူးလို့ဒေသခံတွေကဆိုပါတယ်စစ်ကြောအစီအပြားတွေဟာထိုင်းကနေတက်ဆက်ရခိုင်အဲဒီကမှဘင်္ဂလားဒေ့ရှ်ကိုပို့ဆောင်တယ်လို့အဲဒီကဝင်လာတဲ့ဆေးကြောက်မော်ဗမင်တာယာစီပင်ဖန်စီတိုင်းတွေဟာလည်းပဲစစ်တေမျိုးကနေတဆင်ပြည်မတွေကိုတင်ပို့နေတာဖြစ်ပါလိမ့်ရှင်ဆက်လက်ပြီးတော့မလေးရှားမှာတိမ်ပေါက်ခဲ့တဲ့သင်္ဘောကိုပြန်တက်မှတ်ပေးမယ်မြန်မာသင်္ဘောသားတွေပြန်မတွေ့သေးဘူးဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်မြန်မာသင်္ဘောသား၄ဦးပါသွားတဲ့သင်္ဘောကတော့မှောက်ရက်အနေထားကနေပြန်လည်တက်မှတ်နိုင်ခဲ့တယ်လို့မလေးရှား Marine Enforcement Agency ကဒါရိုက်တာကဆိုပါတယ်
ဂျူလိုင်လ19ရက်ကမလေးရှားနိုင်ငံစာရဝတ်ပြည်နယ်ကိုချင်းမြို့ကနေစာရိတ်ကိုင်းစိတ်ကံကိုထွက်ခွာလာရင်းနဲ့စစ်ဘုရောက်စိတ်ကံရဲ့အနောက်မြောက်ဘက်ရှိမိုင်၄မိုင်ခန့်ကွာမှာတိမောက်ခဲ့တယ်။အဲ့ဒီတိမောက်ပေါ်မှာလိုက်ပါသားတဲ့မြန်မာတိမောက်သားကိုတက်မင်းဂျူလိုင်ကိုရဲလေးထက်ကိုလှဝင်းထွန်ကိုထွန်းလင်းဦးအပါဝင်တခြားနိုင်ငံသားလေးဦးနဲ့စုစုပေါင်း၈ဦးပြောင်းဆုံးနေတာဖြစ
ပါတယ်။ မြမသင်မောတာကိုလာဝင်းထွန်းရဲ့မြမဖြစ်သူကတော့ကိုကြီးရဲ့တရင်ကလွယ်ပြင်းကျန်တာတွေဘာမှမကြားချင်ပါဘူးရှင်။တမိသားစုလုံးနဲ့စိတ်တက်တွေကြာနေပြီးဘာတရင်မှကုရိမရသေးလို့ပါ။ကျန်တာတွေကတော့ဘာမှနားမလဲပါဘူးရှင်လို့ဆိုပါတယ်။ဇူလိုင်လ22ရက်မွန်းလွဲပိုင်းကဘသူဘဝခွဲခြားလို့မရသေးတဲ့ရုပ်လောင်၄လောင်းကိုဆေးရုံရရှိခဲ့ပြီးစာရဝတ်ဆေးရုံကိုပို့ဆောင်ထားရလို့သိရပါတယ်။ဝေလွန်သားသူတွေဟ
ကျွန်တော်နိုင်ငံတည်ယူဆောင်နိုင်ဖို့စီစဉ်နေပြီးတော့ရှာဖွေကယ်ဆယ်မှုတွေကိုလည်းဆက်လက်လုပ်ဆောင်နေကကျန်တဲ့တင်မတော်လေးဦးကလည်းမှောက်နေတဲ့တင်မတွင်ရှိနိုင်မယ်လို့ခန့်မှန်းထားကြအမမအီကထုတ်ပြန်ပါတယ်ကုလဝေးထုတ်ရဲ့ချစ်သူဖြစ်သူကတော့အကိုကရှီကူးကျွမ်းတဲ့အကူတီတော်အားလုံးကအသက်ရှင်ကျန်နိုင်ပါသေးတယ်ဆိုပြီးမျှော်လင့်ချက်ပြရှိနေကြဆဲပါလို့ဆိုပါတယ်လက်ရှိမှာတော့ပြ
ဒီနေ့ကျွန်တော်တို့ပြောပြမယ့်ဟိုတယ်ကတော့ဆင်အက်စ်မန်ကပြောပါတယ်။တဲနဲ့ကြောင့်တေကိုသာအဓိကထားတဲ့လေးရှိတယ်။ဒီတင်မောကတော့ကုန်တန်ချင်းကြီးအားဒီတထောင်နီးပါးရှိပြီးတော့တိမောက်ချိန်မှာတော့ရာသီဥတုဆွေးရနေတယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့မီတာကဘတ်ဆက်တဲ့တန်းကျော်မှာရင်ကောက်ခံခံရတဲ့ဟိုတယ်ပိုင်ရှင်ချောင်းကိုဖော်ပြပေးကြပါမယ်။ပြီးနေ့လျှက်စစ်အာဏာပိုင်ပြီးအေကပ
ဟိုတယ်ပိုင်ရှင်ကတော့ထိုင်းစားသုံးသူကာကွယ်ရေးဝက်ဘ်ဆိုက်မှာအခန်းရှိခံပါဟိုတယ်ရဲ့ ဟိုတယ်ပိုင်ရှင်ကတော့ထိုင်းစားသုံးသူကာကွယ်ရေးဝက်ဘ်ဆိုက်မှာအခန်းရှိခံပါဟိုတယ်ရဲ့ဇူလိုင်လအတွင်းမီတာဆိုင်ရွက်ဓာတ်ပုံကိုတင်ခဲ့ပါတယ်ဒီဓာတ်ပုံထဲမှာတော့မီတာရှုနဲ့96,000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 ,
cosplay PE ကိုစင်တာကို ချက်ချင်း ဆက်သွယ်ခဲ့ပေမဲ့ ရုံးပရက် ဖြစ်နေတဲ့အတွက် ကြာသပတေးနေ့ကြာမှ ဖုန်းပြန်ခေါ်ပါလို့ အတန်သွင်းထားတဲ့ message ကိုပဲရခဲ့တာပါ ဒီနောက်မှာတော့ သူမဟာ ဒီဖြစ်ရပ်ကို Facebook ပေါ်တင်ပြီးတော့ မျှဝေခဲ့ပါတယ် သူမက ကောစင်တာက ဩဂလ 3ရက်နေ့ထိ စောင့်ပါလို့ ပြောပါတယ် ကျမတကယ်စိတ်ပူနေပါတယ်လို့လည်းရှင်းသားခဲ့ပါတယ် ဒီနောက်မှာတော့ PE က data ဖြည့်တဲ့ ဝန်ထမ်းရဲ့အမှားဖြစ်ကြောင်း သူမကိုတောင်းပန်ခဲ့ပါတယ် ဇူလိုင်လအတွက်သူမဟာ မီတာကအမှန်ကတော့ 63,8820 ဘက်သာဖြစ်ပါတယ်ရှင် ဆက်လက်ပြီးတော့အသက် 40မှာအဖြစ်ချင်းဆုံးဆန္ဒတစ်ခုဖြစ်တဲ့ ရင်သားစင်လေကုန်းကိုထည့်ခဲ့တယ်ဆိုတဲ့ makeup ဆိုကြောင်းကိုဖော်ပြပေးကြပါမယ်ဆယ်ရီစွန်းစုံပြီးနာမည်ကြီးတဲ့မန်လေးမျိုးကမိတ်ကပ်ပညာရှင်စုကိုတော့အထွေထွေမိတ်ဆက်ပေးဖို့လိုမယ်မထင်ပါဘူးစုကတော့စကားပြောတွက်လက်ပြီးတော့ဟာသညာလဲရှင်နာမျိုးပရိသတ်တွေရဲ့ကြားမှာနာမည်ကြီးတဲ့ celebrity တယောက်ဆိုရင်လည်းမမှားပါဘူးလက်တလုံးမှာတော့စုဟာသူမအနေနဲ့ကံမကောင်းမှုတွေနဲ့ပဲကြုံနေရပြီ ဒီမကောင်းတဲ့အရာတွေကြားကနေသူမရဲ့စိတ်ကိုအိမ်မက်တစ်ခုကိုအကောင်တဲ့ဖော်နိုင်ခဲ့တယ်လို့ဆိုပါရယ်စုကတော့50ပြည့်ကံသိပ်မကောင်းတာလားကောင်းတာလားမသိကေဘေးငါးသိပ်မှားတွေပြန်မရအရင်ကပရာဟိတတော်တုံးကစီတွေလှုပ်ပြီးကိုညီပေးခဲ့တဲ့မြင်းချန် LGBT ကလေးကအကောင်အဟက်ခံရပြီးကိုစီစီဝဲပါအောင်ပြောလို့အားပေးတဲ့အနေနဲ့တသိန်း2000အားပေးလိုက်တာအကောင့်တို့ဖြစ်နေတယ်တခြားအချင်းချင်းဂျင်းတွေဘာတွေမပါသေးဘူးကံကောင်းတာက နော်ကိုကြီးတို့ရခဲ့တယ်။နောက်ရတဲ့မျက်စိနှာအောင်ဖော်တော့မှတော့ကိုကအသားမကြသေးလို့နော်ဝေးဖြစ်နေလို့မတင်သေးတာဆိုပြီးတော့ပြောပြခဲ့ပါတယ်။မိကတ်စုကတော့သူ့အနေနဲ့အသက် 50မှာအဖြစ်ချင်းဆုံးဆန္ဒတစ်ခုပြတဲ့ရင်သားစီလီကုန်းကိုထည့်ခဲ့တယ်လို့ဆိုပါရယ်။ဆက်လက်ပြီးတော့ကလေးတငယ်တွေကိုညှဉ်းပန်းနှိမ့်ဆက်ခဲ့တဲ့ဩစတြေးလျမျိုးသားတအူတရားစွဲခံရတဲ့ဆွဲအကြောင်းကိုဖော်ပြပေးကြပါမယ်။ဩစတြေးလျနိုင်ငံမှာ2009ခုနှစ်ကနေ2022ခုနှစ်ကြာ
ကွင်းစလပြည်နယ်မှာထိန်းသိမ်းထားခဲ့တာဖြစ်ပြီးတော့ရဲတွေကသူ့ကိုကလေးတငယ်လိမ်ပိုင်းဆိုင်ရာအမျက်ထုတ်တဲ့ပစ္စည်းတွေကိုဖမ်းနှိမ်မှုနဲ့ကနအူးမှာတရားစွဲဆိုခဲ့ပါတယ်။ဩစတြေးလျဖက်ဒရယ်ရဲတပ်ဖွဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ကဂျက်စတင်ကမ်ကတော့ဒီလိုဟာ2023ခုနှစ်ကနေ2024ခုနှစ်အတွင်းပရစ်ဘိန်းစစ်တနီနဲ့နိုင်ငံရေးခြားရေးမှာအသက်ဆက်နေရောက်ကလေး
ကျွန်တော်တို့ကတော့ဒီနေ့ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအော်စတြေးလျဖော်ထုတ်ထားတဲ့စုံစမ်းဖော်ထုတ်ထားတဲ့တက်တာဖေးစစ်စင်ရေးနဲ့အသေးစိတ်အချက်အလက်တွေကိုအကြံပြုဖော်ပြနိုင်ပြီလို့ဆိုပါရယ်မနေ့ကအဖမ်းခံရပြီးကလေးကနောက်ထပ်စုံစမ်းစစ်ဆေးမှုတွေလုံဆောင်ခဲ့ပြီးတဲ့နောက်မှာပြည်မှုကျူးလွန်ခံရတဲ့ကလေးအလုံးဟာအသက်90နှစ်ကနေ72နှစ်ကြာမိခရဲတွေချင်းဖြစ်ပြီးတော
ကလေးတငယ်ညမနှိမ့်ဆက်မှုမှာမှတ်တမ်းတင်ခံရတဲ့ဩစတြေးလျကလေး88ခုနှစ်ဦးစလုံးကိုဖော်ထုတ်တွေ့ရှိထားကြောင်းလည်းအေအက်ဗီကခိုင်မာပြောကြပါတယ်။အခုတော့ဒီကလေးအားလုံးဟာအသက်16နှစ်အတွင်းမိကလေးအရွယ်တွေဖြစ်နေကြပြီလို့လည်းဆိုပါတယ်။ဒါဟာရတပ်ဖွဲ့ရဲ့နှစ်ပေါင်း40နီးပါးအတွင်းကြုံမှုတင်များကြောက်စရာကောင်းတဲ့ကလေးတငယ်ညမနှိမ့်ဆက်မှုတွေကတစ်ခုဖြစ်တယ်လို့လည်း